အမင်းလာပါခုတစ်ခါမှာတော့ကျွန်တော် Photoshop မှာပုံတော်အလင်းမောင်ဘယ်လိုချိန်မလဲဒီ brightness contrast ပေါ့နော်အလင်းမောင်ဘယ်လိုချိန်မလဲဆိုတာနည်းလေးကိုပြောပြပါဖြစ်ပါတယ်အကျွန်တော်တို့ကအပြင်မှာဓာတ်ပုံဆရာဖြစ်စေကိုယ့်ဘာသာကိုဒါပုံရိုက်တာဖြစ်စေပြီးရင်တချို့ပုံတွေဆိုလည်းအလင်းမောင်ကျွန်တော်အရင်အဆင်မပြေတာမျိုးကြီးရှိတတ်တယ်ဓာတ်ပုံရိုက်လို့ရှိရင်လည်းကျွန်တော်အလင်းမောင်မယူရက်လို့အဆင်မပြေတာတော့ဒါမှမဟုတ်အရင်အလင်းမောင်ယူရက်ရင်တော့မှကျွန်တော်ဓာတ်ပုံဆိုင်တွေပါလေဆိုရင်တော့မှသူတို့ဓာတ်ပုံရိုက်ပြီလို့ရှိရင်အလင်းမောင်ပြန်ပြီးတော့နည်းနည်းပါးပါးတော့ဒါပြန်ရတာမျိုးရှိတယ်အဲ့လိုမျိုးကျွန်တော်တို့ဟိုပုံတော်ကိုသူ့ရဲ့အနေထားမှန်အောင်ကာလာအရာအနေထားမှန်အောင်ပြင်ဖို့ဆိုလို့ရှိရင်ဒါပြင်တဲ့နည်းတွေကတော့အများကြီးရှိတယ်ပေါ့နော်တခြားသောနည်းတွေလည်းအများကြီးရှိတယ်အမှောင်မှာကျွန်တော်အခြေခံအကြုံလုံးပြင်တဲ့အချက်ကတော့ကျွန်တော်ဘာလဲဆိုတော့ brightness contrast ချိန်တယ်လို့ခေါ်တယ်နော်အဲ့လို brightness contrast ချိန်တာဘယ်လိုမျိုးအခြေအနေမျိုးမှာချိန်လဲဆိုတော့ကျွန်တော်ဒီပုံတော်ကရိုက်လိုက်လို့ရှိရင်အရန်မောင်းနေတာလို့ပြီးလို့ရှိရင် contrast တွေရန်များလို့ရှိရင်လည်းပုံကြီးအရန်ကြီးရှက်တက်ပေါ့နော်နည်းနည်းထင်းကြီးတွေဖြစ်နေတာတော့ပြီးရင်တချို့ပုံကြီးကတော့အရန်လင်းလွန်အားကြီးနေတာလို့ပြီးရင်တချို့ပုံကြီးကမှုံမှုံဝါးဝါးကြီးဖြစ်နေတာလို့မုံဝါနေလို့ရှိရင်ဒီ contrast လေးကိုတင်လိုက်ရင်ဒါမုံတဲ့ဟာလေးကနည်းနည်းလေးထင်လာတယ်ပေါ့ဒီလိုမျိုးလေးပြင်တဲ့အခြေအနေမျိုးမှာဒါတုံးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးဟိုပုံတော်ပြင်နေလို့ရှိရင်ပထမဆုံးအချက်ကဒီ layer panel ကိုသွားမယ်ပြီးရင်ကိုဒီပြင်နေတဲ့ပုံကိုကျွန်တော် select ပေးရပါမယ်ဒါကတော့အခြေခံအချက်ပေါ့နော်ကျွန်တော်အရှိမှလည်းဒါပြောခဲ့တယ်နောက်တစ်ခုကကျွန်တော်ဒီလိုမျိုးပြင်ဖို့အတွက်ကျွန်တော်ဘယ်ထက်သွားမလဲဆိုတော့ဒီ image menu ရောက်သွားမယ်ပြီးလို့ရှိရင်ဒီမှာ adjustment ရှိတယ်နော် adjustment နဲ့မှာအပေါ်ဆုံးမှာ brightness contrast ဆိုတာရှိတယ်အဲ့ brightness contrast တဲ့ကိုဒါရင်ဝင်လိုက်ပါဟိုဒီကောင်လေးနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာ dialog box လေးတစ်ခုကြာလာမယ် brightness contrast dialog box လေးကြာလာပါလိမ့်မယ်အဲ့မှာကျွန်တော်ဒီမှာ brightness slider လေးပါမယ် contrast slider လေးပါမယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာauto ဆိုတာရှိရယ်အဲ့ auto ကကျွန်တော်တို့ဘာလဲဆိုတော့ဒီပုံကိုအလင်းမြန်ဆုံးပြင်တာပေါ့နော်ဒီ brightness contrast ကိုကျွန်တော်သူ့ရဲ့ဒီ photoshop ကနေအလိုလျောက်သူ့အတူထိန်းကြည့်ပြီးတော့ပြင်ပေးတာဖြစ်တယ်ဒါကတော့တခါလေကျွန်တော်တို့ပုံဝန်ကျန်းသုံးတာလို့အလင်းမြန်ပြင်ကျင်တဲ့အခါမျိုးတွေမှာဒီ auto ကိုသုံးတယ်ပေါ့နော် auto ရောတစ်ချက်လိုမျိုးလေးနှိပ်လိုက်ပြီးဆိုတော့ねကျွန်တော်ဒီမှာဒီတိုင်းလေး auto ပြင်သွားမယ်နော်ဒီနေရာကတော့ကျွန်တော် control set နှိပ်လိုက်မယ်cancel နှိပ်လိုက်ပါတော့ cancel နှိပ်လိုက်တာပြန်ပြက်သွားပြီ image တွေသွား adjustment brightness auto ကတော့ကျွန်တော်အမြန်ပြင်ခြင်းဒီ auto သုံးတယ်ဒါပေမဲ့တကယ် professional တမားတွေဖြစ်စေကျွန်တော်ပုံကောင်းကောင်းလူကျင်လို့ရှိရင်ကျွန်တော်ဒီ auto ကိုအမြန်မသုံးပါဘူးကျွန်တော် auto ကတစ်ခါတလေမှသာသုံးတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဒီအပေါ်မှာ brightness slider လေးကိုကြည့်လိုက်အဲ့တော့ brightness slider ရှိမယ်ဒီ slider လေးကိုလည်းဟိုဘက်ဒီဘက်ဒါရွှေ့ပြီးတော့ပြောင်းလို့ရတယ်ပြီးရင်ဒီမှာvalue fee လေးရှိတယ်အဲ value fee လေးမှာကျွန်တော်ဒါတန်ဖိုးလေးထည့်ပြီးတော့လေဒီအလင်းအမှောင်ကိုချိန်လို့ရပါတယ်။ Okay အဲကျွန်တော်ဒီမှာဒီ brightness ကဲ slider လေးကိုညာဘက်ကိုဆွဲလိုက်မယ်ဆိုလို့ရှိရင်ပုံကတဖြည်းဖြည်းနဲ့ပို့ပြီးတော့လင်းလာပါလိမ့်မယ်နော်။လင်းလာပါလိမ့်မယ်။ဒီဘက်ကိုကျွန်တော်အဆုံးအထိဆွဲလိုက်လို့ရှိရင်ပုံကဒီမှာအလင်းဆုံးအခြေအနေရောက်သွားပါလိမ့်မယ်။အဲတော့ပြီးလို့ရှိရင်ဒီဘက်ဒီ brightness ကိုကျွန်တော်ဘယ်ဘက်အဆုံးအထိဒီမှာဆွဲကြည့်လိုက်ရင်ပုံကဒီမှာအမှောင်ဆုံးဖြစ်သွားတယ်နော်ပုံရမှောင်မဲ့ပြီးတော့ဘာမှမမြင်ရတော့ဘူးအဲ့လိုပဲကျွန်တော်ဒီ slider လေးကိုဆွဲလိုက်တာနဲ့တပြိုင်တည်းဒီ value fee ကတန်ဖိုးလေးကလည်းဒီမှာရော့ပြောင်းသွားတယ်ပေါ့နော်ဆွဲတိုင်းပြောင်းတယ်ဒီမှာကျွန်တော်ဒီမှာ -80 ဖြစ်မယ်စသဖြင့်ပေါ့နော်အဲ့ဒီတိုင်းလေးပြောင်းသွား Okay တော့ကျွန်တော်တို့ကဒီမှာ50လောက်ထားလိုက်ပါမယ်အဲ့ဒီမှာ51ဖြစ်နေကျွန်တော်ဒီမှာမမြင်ဒီမှာ value fee ဒီမှာ50လို့ရိုက်ထည့်လိုက်နော်ဒါဆိုလို့ရှိရင်50ဖြစ်သွားပြီ50ဖြစ်သွားပြီပြီးရင်နောက်တစ်ခုကဒီမှာ contrast slider contrast slider ကလည်းကျွန်တော်အဲ့လိုပဲဒီရဲ့ဒီပုံတပုံရဲ့ကျွန်တော် depth တုံးနေအမှောင်တုံးနေပြီးလို့ရှိရင်အလင်းတုံးနေရှိတယ်အဲ့တုံးနေကိုကျွန်တော်ဒါ auto shot လောက်တာဖြစ်ပါတယ်အဲ့ contrast level ကိုဒီဘက်အမြင်ဆုံးကိုကျွန်တော်ရွှေ့ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီပုံရဲ့မှောင်တဲ့နေရာတွေကကျွန်တော်ပိုးပြီးတော့မှောင်လာမယ်လင်းတဲ့နေရာတွေကလည်းပိုးပြီးတော့လင်းပြီးတော့ထင်းပြီးတော့နော်ပိုးပြီးတော့လင်းလာတာကျွန်တော်မြင်ရမှာဖြစ်ပါတယ်အဲပြီးရင်ဒီမှာကျွန်တော်တို့ဒါဘယ်ဘက်ဆုံးကိုဆွဲကြည့်လိုက်လို့ရှင်ပြောဒီမှာမှောင်တဲ့နေရာလေးတွေကလည်းတဖြည်းဖြည်းနဲ့အရင်မမှောင်တော့ဘူးဒါမှမဟုတ်ပုံကနေလည်းမှောဝါးဝါးလေးဖြစ်သွားပြီဒီလင်းတဲ့နေရာရဲ့အလင်းနေရာလည်းတဖြည်းဖြည်းနဲ့ယော့သွားပါနော်အရင်လင်းလုံးအားကြီးနေဒီ contrast လေးကိုရှော့ပေးလိုက်ရတယ်နော်အရင်တချို့မှောင်တဲ့မှောင်နေရာနေရာလေးတွေကိုကျွန်တော်အရင်မမှောင်နေစေချင်ဆိုလို့ဒီ contrast လေးကိုဒါရှော့ပေးလိုက်ရင်ရပါ
အဲကျွန်တော်ဒီအရန်လျှော့လို့ရှိရင်လည်းပုံကမျိုးမျိုးမဝဝါကြီးဖြစ်တယ်အဲကျွန်တော်တို့ကဒီမှာ0ပဲပြန်ထားခြင်းဒီ value free ရဲ့မှာ0လို့ရိုက်ထည့်လိုက်ပါအဲကျွန်တော်ဒီကောင်လို့တိတ်အဆင်မပြေသေးဘူးဆိုရင်ကျွန်တော်ဒီမှာ15လောက်ထားပါနော်15လောက်ထားလိုက်ရင်ဒီမှာအဆင်ပြေသွားပါအဲ့တော့ကျွန်တော်ကဒီမှာဒီလိုမျိုး brightness နဲ့ contrast နဲ့ကိုကိုလိုလိုဒီမျိုးလေး change ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒါပုံရဲ့အနေထားလေးနည်းနည်းလေးကောင်းသွားပြီပေါ့နော်နည်းနည်းလေးကောင်းသွားပြီအဲ့တော့ကြောင့်ကျွန်တော်တို့ကဒီမှာ preview ဆိုတာရှိရနော်ဒီ brightness contrast and off of clip မှာ preview ဆိုတာရှိအဲ့ preview ကဘာလဲဆိုတော့ကျွန်တော်ဒီပုံကိုဟိုဖွင့်ထားတဲ့အချိန်ကအလင်းအမှောင်နဲ့ခုပြင်လိုက်တဲ့အချိန်အလင်းမှောင်နဲ့ before and after ပေါ့နော်ပြင်ပြီးရာနဲ့မပြင်ခင်နဲ့ဘယ်လိုခွာလဲဆိုတော့ဒီ preview က check mark လေးကိုကျွန်တော်တို့အဖွင့်အပိတ်လုပ်ပြီးတော့ကြည့်လို့ရပါတယ်။ Okay အဲ့ကျွန်တော်တို့ကဒီမှာဒီကောင်လေးကိုခု check mark လေး on ထားတယ်ခုဖြုတ်ကြည့်လိုက်မယ်။ဖြုတ်ကြည့်လိုက်ရင်ဒါနကိုမူလပုံပေါ့နော်ကျွန်တော်တို့ဆက်ဆက်ဖွင့်လာတာပုံအခုပြင်ပြီးရဲ့ပုံကိုကြည့်လိုက်ရင်ကျွန်တော်ဒီကောင်လေးကိုအမှန်ရှင်းလိုက်တာပြင်ပြီးရဲ့ပုံပေါ့နော်။အဲ့လိုပဲကျွန်တော်ဒါနှိုင်းရှင်ကြည့်လို့ရတယ်။ဒီလိုနှိုင်းရှင်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ပုံကိုအနေထားကိုကျွန်တော်သုံးသပ်လို့ရပါတယ်။ Okay အဲ့ကျွန်တော်ဒီပြင်လိုက်တဲ့အနေအထားကိုကျွန်တော်သဘောကျပြီကိုကကြိုက်ပြီဆိုလို့ရှိရင်ဒီမှာ okay ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ဒါပုံတစ်ပုံပြင်ပြီးပါပါနော်တကယ်လို့ကိုကဒီပုံကိုကျွန်တော်ပြန်ပြီးတော့ဟိုဟာဖြစ်ချင်တယ်မကြိုက်တော့ဘူးဆိုတော့ကျွန်တော်အရှိအခမ်းမှာပြောသလိုပဲ keyboard က control set ကိုနှိပ်လို့ရတယ်ဒါမှမဟုတ်ဒီမှာundo brightness contrast ဆိုတာရှိတယ်ဒီ undo button လေးကိုနှိပ်လိုက်ရပြီနော်ဒါဆိုငကိုမူလတိုင်းဖြစ်သွားပြီတကယ်လို့ undo မလုပ်ချင်တော့ redo ပေါ့နော်ပြန်ပြင်ခြင်းမှာဆိုလို့ရှိရင်ဒီမှာ redo brightness contrast အဲ့လိုပေါ့နော်ဒီမှာ undo redo ကတော့ကျွန်တော်အရှိခံမှာပြောလို့ပဲဒါကိုလို့ဆိုလို့လုပ်ပြရပါတယ်အဲ့တော့ကျွန်တော်တို့ကဒီပြင်ပြီးတဲ့ပုံကိုကျွန်တော်ပထမပုံအကျန် footage ပေါ့နော်ပထမပုံအကျန်ကိုဒီတိုင်းပဲထားခြင်းနဲ့ဒီဒုတိယပုံကိုကျွန်တော်အစ်စ် save လုပ်တာကတော့ကောင်းပါတယ်ဘာဖြစ်လို့ဆိုတော့ပထမပုံကအစဉ်ပြေအကျန်းဆိုတော့ဘလို့ပြင်ပြင်ဒါအချိန်တိုင်းပြင်လို့ရတယ်တခါလေကျတော့ဒီပုံကကိုပြင်းနေတော့မှတော့ကိုယ်စိတ်တိုင်းကြတယ်ပြင်းပြီးလို့တကယ်သုံးလဲသုံးအောင်စိတ်တိုင်းမကြောက်ဆိုလို့ရှိရင်ဒါပြင်းစရာအကျန်းမရှိတော့ရင်အစဉ်ပြေမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ကဒီလိုမျိုးပြင်းပြီးပြီဆိုလို့ရှိရင်ဟိုဘူရင်းပေါ်မှာ override ပေါ့နော်ထပ်ပြီးတော့ save လုပ်ဘဲနဲ့တက်တက် save လုပ်တာကောင်းပါတယ် Okay အဲ့တော့ကျွန်တော်ကဒီ file နဲ့ကိုသွားလိုက်မယ်ပြင်ဒီမှာ save နဲ့မမှတ်တော့ဘူးနော် save နဲ့မှတ်လို့ရှိရင်ကွာမူရင်းပုံမှာကြွားပြီးတော့ override လုပ်လိုက်တဲ့အတွက်မူရင်းပုံပြတ်သွားမယ်ဒီပြင်းပြီးတဲ့ပုံကြီးပဲတပုံနဲ့ပဲကြံခဲ့ပါအဲ့တော့ကျွန်တော်ကဒီမှာ save as နဲ့မှတ်ပါမယ် save as ပြီးလို့ရှိရင်ဒီမှာ brighter contrast 1ပြီးလို့ရှိရင်သူကပါလဲဆိုတော့ပြင်းထားတဲ့ပုံပြတ်တဲ့အတွက်ကျွန်တော် edit ID editor လို့နာမည်ပေးလိုက်မယ်ပြင်းအောင်မှာဒီမှာ save ဆိုတာရှိအဲ့ save ဆိုတာလေးကိုနှိပ်လိုက်ပါပြီးရင်ဒီမှာ jpeg option download spot လေးကြာလာရင်ဒီမှာ okay ဆိုတော့နှိပ်ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကို save လုပ်လို့ပြီးပါတယ်။ဒါဆိုနှစ်ပုံဖြစ်သွားပါတယ်နော်။ပထမမူလပုံရှိမယ်ပြီးလို့ရှိရင်ဒီပြင်းပြီးရဲ့ပုံတစ်ပုံရှိမယ်ပေါ့။ Okay အဲ့ဒါကတော့ကျွန်တော်ဒီ image ထဲက adjustment အောက်က brightness contrast ကိုတုံးပြီးတော့ဒီပုံတစ်ပုံရဲ့ exposure ပေါ့နော်။ပုံစံပုံရဲ့ဒီဟိုဟာကိုအလဲအမှောင်ကိုကျွန်တော်ပြင်တာဖြစ်ပါတယ်။ပုံတစ်ပုံကိုကျွန်တော်ပြင်ဖို့အတွက်ဆိုလို့ရှိရင်ဒီ brightness contrast ပုံပေါ့ပေါ့။ဒီ adjustment ထဲမှာတခြားဟာတွေရှိသေးတယ်ဒီမှာ level တို့ cuts တို့exposure ရောအောက်မှာပေါ့နော်အများကြီးပြင်လို့ရပါတယ်အဲဒီကျွန်တော်ပြင်တဲ့ account ကိုကျွန်တော်နောက်ဗီဒီယိုတွေမှာဆက်ပြီးတော့ပြောပြပါမယ်